မင်္ဂလာပါဒီနေ့မက်လက်သင်ခန်းစာလေးမှာတော့ chapter 4မှာကျွန်တော်တို့လုပ်ခဲ့တဲ့ကျွန်တော်တို့ကြည့်ခဲ့တဲ့ matrix တွေ apprentf နဲ့အဖြေထုတ်တဲ့သင်ခန်းစာတွေပေါ်အခြေခံပြီးတော့ပုံစံလေးနှစ်ပုဒ်ကိုတွေ့ကြည့်ပါမယ် problem sample problem 4.1 နဲ့ 4.2 ဖြစ်ပါတယ်အဲ့တော့ sample problem 4.1 ကိုကျွန်တော်တို့ကြည့်ကြည့်တာအောင်နော် 4.1 မှာဆိုရင် a cylindrical silo with radius r has a spherical cap roof cylindrical silo ရှိတယ်အဲ့ cylindrical silo ကသူ့မှာ cylindrical silo ကစလုံးပုံစံ cap ရှိနေတယ်အဲ့ဥစ္စာရဲ့ဒီမှာ radius ကသူ့ကိုစဝိုင်းဝိုင်းချလိုက်မယ်ဆိုရင်လိုမျိုးစဝိုင်းဝိုင်းချလိုက်မယ်ဆိုရင်ဒီလိုမျိုးဖြစ်တာဖြစ်တဲ့အတွက်ဒီမှာအဲ့ spherical cap ရဲ့ r ကဒီမှာဖြစ်တယ်နော် r အဲ့လိုမျိုးရှိတယ် right program in a script file မှာရေးပါတဲ့ script file မှာ program ရေးပါတဲ့ that determine the height of for given value of r small r capital r and the value v အဲ့တော့ given ပေးထားတာ given value က r သေးရဲ့ r ကြီးရဲ့တဲ့ v ရဲ့ကိုသူပေးထားပါမယ်တဲ့နော် r သေးရကြတော့ဒီမှာဒီ cylindrical ရဲ့cylindrical ရဲ့ radius ပြောတယ်နော် r ကြီးရကြတော့ဒီ spherical cap ရဲ့ radius ပြောတာဖြစ်တယ် h ကကြတော့ cylindrical silo ရဲ့ height ဖြစ်တယ်နော် the program calculate the surface area တော့ in addition ထပ်ပေါင်းအနေနဲ့နော် the program calculate the surface area တော့ silo ဒီ silo ရဲ့ surface area ရဲ့ဒီကုလုံးနဲ့တွက်ပါတယ် use the program to calculate the height and surface area of a silo with I equal 30 feet, small r ga 30 feet, capital R ga 45 feet, and a volume of 200,000 feet cube. Assign values for small r, capital R, and V in the command window. Assign lo gaine. Tu a ye de ni wa assign value R, D, R, G, V, G o command window ma assign lo bi lo twat ba lo byo de. Tabor ga. Number 1 script file ma program ye ya ma. Number 2 wa naw de tin ya a ye de program ga script file ma akon ma ye khai mu R, D, R, G, V, G ya command window ma ye ba. Ye bi lo assign lo bi ma twat ba lo tu a byo de. အဲ့တော့ကျွန်တော်တို့ဗာနီးနဲ့သွားတူမလို့ဆိုတော့ကျွန်တော်တို့ editor window မှာ script file ရေးရနီး3နီးဆိုပြီးကျွန်တော်ပြောခဲ့တယ်3နီးကဘာလဲဆိုတော့ပထမနီးက editor window မှာယူရအကုန်လုံးရေးတာဒုတိယနီးက editor window မှာရေးတယ်ပြီးတော့ command window မှာ assign လုပ်တယ်တတိယတစ်ခုက execute လုပ်တဲ့နေရာမှာ command window နဲ့ editor window နဲ့အပြန်အလှန်အလုပ်လုပ်တယ် editor နဲ့ command window နဲ့အပြန်အလှန်အလုပ်လုပ်တယ်အဲ့လိုမျိုး3နီးရှိတယ်အဲ့ဒါဆိုဒီနီးမှာသွားအောင်ဆိုတော့ editor window မှာရေးခိုင်းတယ်ပြီးတော့ command window မှာ assign လုပ်ပါဆိုတော့ဒုတိယနေ့ကိုသုံးခိုင်းတာဖြစ်တယ်เนาะအဲ့တော့ဘယ်နည်းလမ်းအောင်သွားမယ်ဆိုတာကျွန်တော်တို့သဘောပေါက်သွားပြီအဲ့တော့ပုံစံအတွက်ပို့ကြည့်မယ်ပုံစံတော်မှာ the total volume of the silo is obtained by adding the volume of the cylindrical ဒီ silo ရဲ့ total volume ကိုရှာမယ်ဆိုရင်ဒီ cylindrical pack လေးရဲ့ဒီ spherical pack လေးရဲ့အခုပေါင်းပါပေါ့เนาะဒါကြီးကတော့ကျွန်တော်တို့က v လို့ထားလိုက်မယ်နားကြီးကဒါ volume เนาะ volume ပြောဒီ height height ပြောမှာဒါကြီးကတော့ v လို့ပါဆိုအဲ့ဆိုရင် v cap ပေါ့ဒါ v cap v cap ရဲ့ဒါကြီးကဝီစလင်ဒါရဲ့နှစ်ခုပေါင်းပါဘူးဝီစလင်ဒါရဲ့ကျွန်တော်ကစလင်ဒါရဲ့ဗော်လုံးကသိတယ်ပြီးတော့ဝီကက်ရဲ့ဗော်လုံးကလည်းပုံစံနည်းသိမယ်ဝီစလင်ဒါရဲ့ဥစ္စာလည်းပုံစံနည်းသိမယ်သူ့ရဲ့ပုံစံနည်းကလည်းမှာဝီစလင်ဒါရဲ့ပုံစံနည်းကဒီမှာဖြစ်မယ်ဝီကက်ရဲ့ပုံစံနည်းကဒီမှာဖြစ်မယ်ဝီစလင်ဒါရဲ့ပုံစံနည်းကိုကြည့်မယ် pi r square h r တရားပြထားတယ် r တရားဒီမှာပြထားတယ် r d r g ပြထားတယ်အဲ့တော့ r d သိတာပဲအဲ့ဝီကက်ကိုကြည့်မယ်ဝီ1.3 pi a square 3 r minus 8ဆိုရင်ဒီမှာ dh ကိုမတည်ဘူး dh ကဘာလဲဆိုတော့သူကဘယ်လိုလုပ်လဲဒီမှာစန်တာထားပြီးသူ့ကိုဒီမှာဆက်လုံးလုပ်လိုက်မယ်ဆိုရင်ဒီလိုပုံစံနဲ့တွက်ဖြစ်မှာပေါ့ဒီလိုပုံစံဖြစ်သွားမှာဆိုရင်မှာဒါဖြစ်မယ်ပြီးရင်ဒီကောင်ကြီးက r ဖြစ်မယ်နော်ဒါ r ဖြစ်မယ်ဒီကောင်လေးက h ဒီကောင်လေး r ဖြစ်မယ်သူက radius လေနော် radius ဆိုအကုန်လုံးတူတူရတာ r ဖြစ်တယ် r minus r minus h ပဲဖြစ်မယ်အဲ့တော့ဒီ h လေးကိုမတည်ဘူးနော်အဲ့ h လေးကိုမတည်ဘူးအဲ့ h လေးကဘယ်လောက်လဲဆိုထပ်လာမယ်နော်အဲ့ h လေးကဘယ်လောက်လဲဆိုတော့မကြီး h က r minus နဲ့ r cos θ တဲ့ဒါဒီဘက်ကနှစ်ထပ်လာ r minus နဲ့ r cos θ ဆိုတော့ဒီ h ကိုမတည်ဘူးဒါပေမဲ့ကျွန်တော်ကဒီ r e ကိုသိတယ်ဒီ r e ကိုသိတယ်ဒီ r e ကိုသိရပြီးတော့ဒီကောင်လေးကိုလည်းသိတယ်ဒီကောင်လေးကိုဘယ်လိုသိမလဲဒီကောင်လေးကိုဘယ်လိုသိမလဲဒီမှာဒီကောင်လေးက r ဖြစ်တာဟုတ်ဒီမှာလေအောက်ကဒီမှာ cylinder ကဒီလိုရှိမှာလေနော်ဒါ cylinder လိုရှိမှာ cylinder လိုရှိနေမှာ cylinder လိုရှိနေမှာဖြစ်တဲ့အတွက်ဒါ r ဖြစ်မယ်ဒါ r သိဖြစ်မယ်အဲ့တော့ r လေးကလည်းသိရဆိုတော့ဒီကောင် r မှာဒီကတီတာဆိုရင်ဒါကိုတီတာလို့ထားလိုက်မယ်တီတာထားတဲ့ဆိုရင် r cos θ ပေါ့ဒီကောင်လေးက r cos θ ဖြစ်တာပါအဲ့တော့ r ကြီးလေးကနေပြီးတော့ r cos θ လေးကိုနှုတ်လိုက်ရင်ဒီ h လေးရမယ်အဲ့တော့ h လေးက r ရဲ့ r cos θ နဲ့ညီတယ်ဆိုပြီးဒီမှာဒါဖြစ်တယ်အဲ့ဒါလည်းရပါပြီเนาะအဲ့တော့ကျွန်တော်တို့ကဘာလို့လိုချင်တာလဲ h ကိုလိုချင်တာเนาะ h ကိုလိုချင်တာဆိုရင်ကြည့်လိုက်မယ်ဒီမှာကြည့်လိုက်မယ် h ဒီကနေသွားလိုက်မယ် h equal v cylinder by pi r square ဒါပေမဲ့ v cylinder ဘာလို့သွားတူအောင်ဆိုတော့ကျွန်တော်ပြောခဲ့တယ် v အကုန်လုံးက v cylinder အပေါင်း v cap အဲ့တော့ v cylinder နဲ့ဘာသာသနည်းလဲ v cylinder equal v minus v cap ပေါ့ v minus v cap by ဟုတ်က pi r square အဲ့တော့ဒါရပါပြီเนาะဒီမှာ v minus v cap by pi r square ဆိုရပါတယ်နောက်ပြီးတော့ the surface area ဆို sin လို့လည်းလိုချင်သေးတယ် surface area ဆို sin လို့လိုချင်သေးတယ် by adding the surface area ဆို cylindrical pad and the spherical cap ဒီကောင်ရဲ့ surface area ရဲ့ဒီကောင်ရဲ့ကုန်လွန် surface area အဲ့တော့ဒီနှစ်ခုရဲ့ surface area ကိုဒီမှာ surface area က
स्टेनोग्राफ सापे डी का टू पाया एच कैप ये सापे डी का टू पाया एच एच अच्छी ने एच तीन है अगर अलग शाब्द प्रोग्राम ये में तो ये सिंपल प्रॉब्लम 4.1 बो 4.1 हाइट एंड सरफेस एरिया ऑफ ए साइन लो चलो ये ना ने मालूम रहता है बहुत ज़्यादा मात्रा ना ऐडो सेंजिंग जो आप जाने में ऐडो इमा क्लियर सीएलसी तो आधा बाम हो कू जो ये था वस्तु में ये था ऐसी दिशा तो मत आरु बाव जो उठा गया शीन क्लियर लो भी क्लियर लो सीएलसी लो रहे सीएलसी अधिकोमा मनु शेन है राजा भाभी अनार को ढाशे में तू भी रहा भी था भाषी रहता आ थर्टी फी नो पी आर जी इमा assign ਲੋ ਲਾ ਨਾ given data ဒါ given data ဖြစ်တယ်เนาะ given data ပြီးရအောင်မှာကျွန်တော်တို့ဘာရှိမလဲဒီမှာ theta ရှိသေးတယ် theta ကအဲ့ပါဆိုရင်ဒီကောင်က adjacent ပေါ့ adjacent ဖြစ်မလား hypotenuse ဒါ opposite ဖြစ်မယ်เนาะ sin theta ပါဖြစ်မလဲဒီကောင်ကြီးက r ကို sin theta က sin ဆိုရင် o by a ဟုတ်တယ်မလားopposite ကိုတည်ပြီးတော့ hypotenuse ဆာမှာ opposite ကဘာဖြစ်မလဲ r ဖြစ်မယ်เนาะ hypotenuse ကဒီမှာ h ဖြစ်မယ် sin theta က r by r ဖြစ်မယ် theta equal sin ဥပ္ပတ်ရောက်တဲ့အခါမှာ inverse ဖြစ်သွားမယ် a sin เนาะအဲ့တော့theta equal a sin ဆိုပြီးဖြစ်သွားမယ် a sin r by r ဆိုပြီးဖြစ်သွားမယ်အဲ့တော့ theta equal a sin r by r ဆိုပြီးဖြစ်သွားအဲ့တော့ရသွားရင်နော်အဲ့တော့ကျွန်တော် theta ကိုဘယ်လိုဆုံး assign လုပ်လိုက်မလဲဘာလို့ theta ကို assign လုပ်တော့ဆိုဒီမှာပြောင်းမြန်သွားမှရမယ်ဒီမှာ theta ကို assign မလုပ်ဘဲနဲ့ theta ကို assign မလုပ်ဘဲနဲ့ဒီပုံစံကြီးရဲ့တည်ရဆိုဒါရောချရဲဆိုရင်ဆိုတော့ကျွန်တော်တို့လိုချင်တာဒါကြီးနောက်ဆုံး main နဲ့လိုချင်တာကနောက်ဆုံး main ဆိုတာဒီ h ကိုလိုချင်တာ h ကိုလိုချင်တာဒါကိုလိုချင်တာဟုတ်ပြီပြောင်းမြန်သွားမယ် h ကိုလိုချင်တာ v minus v gap v ရတည်တယ် v gap ကဘာလဲ v gap ကဒီပုံစံကြီးဒီပုံစံမှာဆိုရင် 3 rr တိ h တိ h ကမတည်ဘူး h ကမတည်ဘူး h ကဒီပုံစံနီးဒီပုံစံမှာဆိုရင် cos θ θ ကမတည်ဘူးအဲ့တော့ θ ဒီပုံစံနီးဒီပုံစံမှာဆိုရင် rt တိတယ် rg တိရပြတဲ့တွေ့ဒီမှာ θ ကိုအရင်ဆုံးရှိတယ်ဒီကြောင့်နားလည်သွားပြီပြီးရကမှာကြတော့ကျွန်တော်တို့ဘာလာမလဲဒီမှာတစ်ဆင့်ချင်းတော့ဘောင်းမြန်ပြန်သွားတယ် h ကိုရောက်တယ် v minus v gap ရောက်တယ် v gap v gap မှာဆိုရင် h မတည်ရကမှာ h equal r minus r cos θ ဆိုပြီးဒီရောက်သွားအဲ့တော့ဒီကြောင့်တည်သွားပြီအဲ့လိုပဲဒီရောက်သွားပြီဆိုရင်ဒီကိုနောက်ပြန်ပြန်သွားမယ် v gap v gap ကဒီမှာ 3 r minus h ဆိုဒီမှာh ကလည်းဒီမှာသာသနာရောက်သွားပြီဆိုတော့ဒါ v gap v gap ရောက်သွားပြီ v gap ပြီးရဲ့အခါမှာကျွန်တော် v minus နဲ့ v gap ဆိုတော့ v ရဲ့တိတယ်ဆိုတော့ h မှာမတိတာမရှိတော့ဘူးအဲ့တော့ h ပုံစံကြီးရေးပြလိုက်မယ် h ပုံစံကြီးရေးပြလိုက်ပြီเนาะဒါကဒီကြီးရပေးထားချက်တွေဖြစ်တယ်ဒါကပေးထားချက်ဖြစ်တယ်ဒါကကျွန်တော်တို့ရေးတဲ့ပုံစံကြီးဖြစ်တယ်เนาะအဲ့တော့ဒီမှာ s မှာလည်း s cylinder s ကစကွာ 2πrh နဲ့ 2πrh မှာမတိရမရှိတော့ဘူးတကယ်လို့သာ a အကြီးယူလာရှာလို့ရမှာဆိုရင်သူ့မှာလည်းမတိရမရှိတော့ဖြစ်တဲ့အတွက် s ကလည်းရှင်းတယ် s ပုံစံကြီးလိုက်ပြီအဲ့ခါမှာကျွန်တော်တို့ apparent f နဲ့အဖြေထုတ်မယ် apparent နဲ့ပမာဏကြောင်းပမာဏကြောင်းကိုပြောလို့မရ the high h for given value of rd rg ဆိုပြီးတော့ v ကိုပြထားတဲ့အနေထားမှာရှိတဲ့ h ကိုရှာရပြောပြတယ်ကျွန်တော်ဒီမှာလည်းရေးလိုက်မယ် the high h a ဆိုပြီးရေးလိုက်မယ်ပြီးတော့ percent sign နဲ့ခေါ်လိုက်မယ် percent sign f percent f ဆိုဒီမှာဆိုရင်ကျွန်တော်တို့ဒီမှာဆိုရင် apparent f ရဲ့ပုံလေးကိုပုံစံလေးကိုမှတ်မိအောင်မှမသိဘူးเนาะပြန်ပြလိုက်မယ် average f ကလူလေးပြင်မယ်သူ့ရဲ့ပုံစံက average f ဆိုဒီမှာ touch a string ဆိုဒီမှာဒီမှာကကြိုက်တဲ့ကိုကြိုက်တဲ့စာရေးရလို့ရတယ်ဒီမှာအဓိကဒီမှာ single quote လေးထဲမှာရေးရမယ် single quote လေးထဲမှာရေးရမယ်เนาะပြီးတော့ဒီမှာ percent percent ကသူ့ရဲ့ဒီမှာဒီ variable name မှာထွက်လာတဲ့အဖြေကိုဆိုပြန်ခေါ်မှာဒီ percent ကဒီမှာ percent လို့ခေါ်တယ်ပြီးတော့ဒါရီရှင်းခဲ့ပြီပြီเนาะဒီမှာ f ဆိုရင်ဒါ floating floating နဲ့ဖြစ်မှာပြောရပြီเนาะဒါက format ပေါ့အဲ့ဒီမှာရ format ပေါ့ဒီမှာ edition tag ဆိုစာရေးထည့်ရလို့ရသေးတယ်အဲ့တော့ apply f ရဲ့ပုံစံလေးကလိုလေးဖြစ်တယ် apply f ကကျွန်တော်ရှင်းခဲ့ပြီပြီနော်အဲ့တော့ဒါလေးကိုနားလည်မထင်ပါဘူးနော်အဲ့တော့ apply f နဲ့ရေးလိုက်မယ်ဒီမှာဆိုရင် 0.2 လို့ 0.2f တို့ 0.4f တို့အဲ့ဒါမရေးဘူးဆိုတော့ default အနေနဲ့ f ပဲထားလိုက်အောင်မယ်ပြီးမှကျွန်တော်ကျွန်တော်ပြောင်းပြန်မယ်ပြီးတော့ဒါကဒီကဒီဥစ္စာက edition နဲ့ attach ဖြစ်တယ်နော်ဒီကောင်လေးအလုံးမလုပ်ဘူးဒီကောင်လေးအလုံးမလုပ်ဆိုတော့ဒီမှာအဖြေရဒီမှာထွက်လာမယ်ထွက်လာပြီးတော့ ha မှာ 30 feet ဖြစ်ပါဆို ha ဒီမှာထွက်လာတဲ့ပြ 30 feet ပါဆိုတော့ h equal ဆိုမှာအိတ်ကထွက်လာတဲ့အဖြေအဲ့အဖြေကဒီမှာဝင်မယ်အဲ့ဝင်တဲ့အဖြေကဒီကနေအဖြေတစ်ခုထွက်လာမယ်မှာ30 feet ဆိုတာဆိုသဘောပြပြတာ30 feet 30ပဲဆိုတာဆိုအဲ့30ဆိုတဲ့ဥစ္စာကဒီကိုဝင်လာမယ်နော်အဲ့ဝင်လာတဲ့ကောင်ကဒီကိုပြန်ခေါ်မယ်ဒီကိုပြန်ခေါ်မယ်အဲ့ပြန်ခေါ်တဲ့ကောင်ကဒီမှာ30ဆိုဝင်သွားမယ်နောက်က30 feet ဆိုပြသွားဒါကအဖြေထုတ်ကြည့်တဲ့ကောင်ကတိကြမယ်အဖြေထုတ်ကြည့်မယ်ဒါလေးကိုစေးမယ် problem 4.1 နဲ့စေးမယ်နော် control s စေးမယ်စေးပြီးကျွန်တော်စေးပြီးသွားပြီပြီးတော့ f5 နဲ့ run လိုက်မယ် run တဲ့ကောင်က that height is ဆိုပြီးတော့ဒီမှာ64.2 2.46 တက္ကသိုလ်6လုံးနေပြနေတယ်ဒီမှာသူ့ရဲ့ command prompt ကလည်းဒီမှာပေါ်နေတယ်အဲ့ဒါကိုကျွန်တော်အဲ့လိုမျိုးခြင်းဘူးအဲ့ဒါကျွန်တော်ဘာလုပ်မလဲမှတ်မိရဲ့ဒီမှာဒီလိုလေး and ဆိုရင် next line ဖြစ်သွားမယ်ပြန် run ကြည့်မယ် f5 that height is ဖြစ်လာနော် that height is ဆိုလို့ဖြစ်သွားတယ်ဒီမှာသူက command window မှာတော့ဒီကြောင်းနဲ့ရှင်းနေမှာပေါ့ဆိုတော့ကျွန်တော်က clear လို့ clc ကိုလုတ်ထားခဲ့ရဖြစ်တဲ့တွင်အဲ့လိုဖြစ်နေမယ်နော်အဲ့တော့ဒီကြောင်းရှင်းနေနော်ဒီကြောင်းရှင်းသွားပြီအဲ့တော့နောက်တစ်ကြောင်းထွက်သွားမယ်ကျွန်တော်တို့ surface area ကိုရှာမယ်surface area ဒီမှာ the surface area ကိုဒီမှာစာရရဒါရရစာရပဲဖြစ်တယ်ဒီ n ကကြာတော့ကျွန်တော်တို့ကနောက်တစ်ကြောင်းဆင်းအောင်လို့လုပ်ထားတယ်မလုပ်ဘူးဆိုရင်မဆင်းဘူးနောက်ပြောပြမယ်ပြန်ပြောပြမယ် the surface area of the sine is ဆိုပြီးတော့ဒီမှာ f% နဲ့ယူရတယ်
ပြီးတော့ဒါလည်းနောက်တစ်ချောင်းတက်ဆင်မယ်လို့လုပ်ထားတယ်ဒီမှာ s s ကကြာဒီမှာ s ဖြစ်တယ်အဲ့တော့အဖြေက s equal 50ဆိုတာဆိုအဲ50ကဒီကိုဝင်လာမယ်ဒီကိုဝင်လာမယ်အဲ့ဝင်တဲ့ s ကဒီမှာပြန်ဝင်မယ်เนาะအဲ့တော့50 square feet ပါဆိုပြီးရေးလိုက်တာဖြစ်တယ်အဲ့ဒီကို run လိုက်မယ် run တဲ့အခါမှာဟောဒီမှာဆိုရင် high h a ဆိုဒီမှာဖြစ်သွားတယ်ဒီမှာ n တစ်ချောင်းဆင်းတယ်ဒီမှာက under တစ်ချောင်းဆင်းသွားတယ်ဒီမှာ under တစ်ချောင်းဆင်းရင်ဒီနောက်မှာရောက်အောင်အကြည့်ဒါမပါဘူးဆိုတာဆိုအပေါ်ကတ်နေလိမ့်မယ်ပြန် run မယ် f5 ဆိုရင်ဒီမှာရောက်လိုက်ဒီမှာကျွန်တော် enter ကြောင်းထပ်ဆင်းလိုက်တယ် enter ကြောင်းထပ်ဆင်းလို့ဆိုရင်ဒီမှာက enter ဒီမှာနောက်ကြောင်းထပ်ဆင်းနောက် enter တခု f5 ဟောဒီမှာနောက်ကြောင်းထပ်ဆင်းသွားပြီเนาะဒီမှာ square feet ကိုကျွန်တော်အဲ့လောက်ကြီးမလိုဘူးဆိုရင်ကျွန်တော်ဘယ်လိုထားမလဲကျွန်တော်မှတ်မိရဲ့ဒီမှာဆိုရင်ပလောက်ထားမယ်၄လုံးပဲလိုချင်တယ်၃လုံးပဲလိုချင်တယ်ဒါက၃လုံးပဲလိုမယ်ထားလိုက်ဒီမှာကကျွန်တော်တို့၄လုံးလိုမယ်ထားလိုက်เนาะအဲ့ဆိုရင်ကျွန်တော် run မယ် f5 ဟောဒီမှာ၃လုံးဖြစ်သွားပြီဒီမှာ၄လုံးဖြစ်သွားပြီအဲ့တော့မှကျွန်တော်ဒီ၈ယောက်သားကြီးလိုချင်သေးရဲ့၈လုံးနေရာ၈ခုခြံနေတယ်ဒီမှာနေရာ၁၀ခုခြံနေတယ်နော်ဒါဥမာပြောပြတာနော်ကိုကိုကိုချက်တယ်လို့လုပ်ရတယ်။အော်နေရာ၈ခုစားဒီမှာခြံသွားပြီနေရာ၁၀ခုစားကနေ့၄၅ဆိုဒီကောင်ကလည်းနေရာ၁၀ခုစားဖြစ်သွားမယ်။အဲ့တော့ဒီကုစားလေးကိုရှင်းမယ်လို့ထင်ပါတယ်နော်။အဲ့တော့တေချာလေးပြန်ကြည့်ပြီးမယ်အဓိကကစလင်ဒါရဲ့ဘောလူးမဘွီကတ်ရဲ့ဘောလူးအဲ့နှစ်ခုပေါင်းတဲ့အခါမှာအကုန်လုံးပေါင်းရင်ဘွီဖြစ်တယ်။အဲ့လိုမျိုးကနေယူပြီးတော့တွက်လိုက်တယ်။အဲ့လိုမျိုးတွက်ပြီးတော့ဒီကုစားလေးကယူလိုက်တာဖြစ်တယ်ပေးထားချက်တွေကိုအရင်ကြီးတယ်ပေးထားချက်ရေးပြီးတော့တီတာကဘာလို့အရင်ဆုံးရေးရအောင်ဆိုတော့သူ့ရဲ့ပုံသဏ္ဍာန်မှာတီတာမသိရင်တွက်လို့မရဖြစ်တယ်လေတီတာကိုအရင်ဆုံးတီကိန်းညီနဲ့ပုံသဏ္ဍာန်ဖြစ်နေရဲ့မှာ R နဲ့ R ကတီကိန်းပေးထားတဲ့ data နဲ့ပုံသဏ္ဍာန်ဖြစ်နေရဲ့တီတာကိုအရင်ရေးလိုက်တယ်အဲ့တီတာတီသွားဆိုမှာကျန်တဲ့ပုံသဏ္ဍာန်ကလုံးလို့ရတာဖြစ်တယ်ဆိုပြီးတော့အဲ့ရနဲ့စတွက်လိုက်တယ်နော် app print app လေးနဲ့အဖြစ်ထုတ်တာလေးကိုလည်းကျွန်တော်တစ်ဆင့်ချင်းရှင်းပြခဲ့တယ်အဲ့တော့ဒီ 4.1 ကတော့ဒီလောက်ပဲဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်